ဒီလိုဆက်ဆုံးကြပါမယ်။ဒီချင်းကကျွန်တော်ရင်းနှီးဆိုတော့ဗျာ။ဒီကောင်မအားလုံးရဲ့ရင်းနှီးကနေနောက်ဆုံးပြင်မယ်လို့ပြောလို့မှာလေ။ဒီချင်းရဲ့အမြင်ကကိုပိုင်းနိုင်စင်ကအမြင်ကညီကြီးချိန်ချားလို့ညီရတယ်ဗျာ။ဟုတ်ကဲ့ပါပြီ။